ဟောင်ကောင်ပြည်သူတို့မလိုလားသောတရားခံလွဲပြောင်းရေးဥပဒေကြောင့်ပြည်တိုင်းဖြတ်သိမ်းပြစ်မှာဖြစ်ကြောင်းဟောင်ကောင်ဥချုပ်မှုကာရီလန်ကစတင်မာလာ၄ရက်နေ့မှာပြောကြားခဲ့ပါတယ်။ပြည်သူတို့ရဲ့ဆိုရင်မှုကိုအပြေအဝတက်တာစီရန်အတွက်ဟောင်ကောင်ဆိုရာတရားခံလွဲပြောင်းပေးရေးဥပဒေကြောင့်တရားဝင်ရုပ်သိမ်းမှာဖြစ်ကြောင်းကာရီလန်ကဗီဒီယိုမှကြေညာထားသောထုတ်ပြန်မှုမှာပြောကြားခဲ့ပါတယ်။ရခိုင်ကြေညာချက်များထက်ကြေမှုစီကိုပုံမှန်ဥတီသောကာရီလန်ကဂျမ်ဖက်ဆန္ဒပြမှုများဆွလျင်တောင်းဆိုခဲ့ပြီးအစိုးရနဲ့တွေ့ဆုံဆွေးနွေးမှုကိုကြိုဆိုရန်ပြောကြားခဲ့ပါတယ်။ပြည်ပခါကိုတွေ့ဆုံဆွေးနွေးမှုနဲ့အစားထိုးပြီးအပြေရှားကြပါစို့လို့၎င်းကပြောကြားခဲ့ပါတယ်။လူ့ဖွဲ့စည်းမှမကျေနပ်မှုများကိုဖြေရှင်းရန်နီးလန်းရှာဖွေရမှာဖြစ်ပြီးတရားဥပဒေစိုးမိုးမှုကိုစောင့်ရှောက်ရန်နဲ့ဥပဒေစိုးမိုးမှုနဲ့ဘေးကင်းလုံခြုံမှုကိုပြန်လည်ထိန်းသိမ်းရန်ဦးစားပေးဆောင်ရွက်ရမယ်လို့ကာရီလန်ကတတိပေးခဲ့ပါတယ်။သုံးလကြာဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးနောက်ဒီမိုကရေစီလိုလားတဲ့ဆန္ဒပြသူများရဲ့အဓိကလိုလားချက်တစ်ခုကိုတရုတ်လိုလားသောဟောင်ကောင်ခေါင်းဆောင်နဲ့တရုတ်အစိုးရကတိုက်လျောခဲ့တာပဲဖြစ်ပါတယ်။အုပ်ချုပ်ရေးမှူးကာရီလန်ဟာပေကျင်းလိုလားသောအခြားခေါင်းဆောင်များနဲ့တွေ့ဆုံပြီးနောက်လွှဲပြောင်းရေးဥရေချန်ရုပ်သိမ်းမည်ဟုအတည်ပြုကြောင်းဥရေပြုမတ်ဖီလစ်ချန်ကစောပိုင်းမှာပြောကြားခဲ့ပါတယ်။သတင်းပတ်များစွာဆန္ဒပြမှုတွေဖြစ်ခဲ့ပြီးအဲဒီနောက်မှာတရားခံလွှဲပြောင်းရေးဥပဒေကြမ်းဤကုန်းချုပ်ခဲ့ပြီးဖြစ်ကြောင်းကာရီလန်ကဇွန်လမှာကြေညာခဲ့ပြီးဇူလိုင်လမှာလည်းထပ်မံပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းရင်းဥပဒေကိုပြည်တိုင်းရုပ်သိမ်းဖို့အတွက်တူမကငင်းဆန်ခဲ့ပါတယ်။ရာဇဝတ်မှုကျူးလွန်သူတို့တနရာရှိသူများအားတရုတ်ကိုလွှဲပြောင်းပေးတဲ့ဥပဒေကြမ်းကြောင့်ဆန္ဒပြမှုတွေအစပြုခဲ့ပြီးပုံမှန်ကျေပြန့်တဲ့ဒီမိုကရေစီလှုပ်ရှားမှုဖြစ်ပြောင်းလဲသွားခဲ့ပါတယ်။လာနေချီကြာမြင့်ခဲ့တဲ့အဆိုပါဆန္ဒပြမှုများကတစိတ်တစ်ပိုင်းကိုပိုင်အုပ်ချုပ်ခွင့်ရာဟောင်ကောင်ကိုပေကျင်းရဲ့အာဏာပိုင်မှုအားစိန်ခေါ်လာခဲ့ပါတယ်။မကြာသေးခင်ကသတင်းပတ်များအတွင်းမှာဆန္ဒပြမှုတွေအရှိန်မြင့်တက်လာခဲ့ပြီးပြည်ပခါလည်းကြီးမားလာပြီးတဲ့နောက်မှာဆန္ဒပြသူတွေကဒရက်စီဘုံများတုံပြီးဟောင်ကောင်ရဲများကလည်းရေအမြောက်များရဘာချီစံများမျက်ရည်ဥဒဏ်ငွေတွေကိုအသုံးပြုခဲ့ရပါတယ်။လွှဲပြောင်းရေးဥပဒေကြမ်းကိုရုပ်သိမ်းမှုတွေကြောင့်ပြည်ပခါညီကုန်းချုပ်ဖို့အတွက်အထောက်ပံ့ရမယ်လို့မျှော်လင့်ခဲ့ကြပြီးမယ်လေဒီမိုကရေစီရေးတက်ကြွအလှူရှားသူတွေကဒီမိုကရေစီလှူရှားမှုကိုရှေ့ဆက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်